ဒီပညာမျိုးတော့ knowledge city ဖြစ်စကိုင်းမြို့မြို့ပအဖွဲ့နဲ့တက္ကသိုလ်ကောလိပ်ပေါင်းစုံမိတ်ဆက်တွဲဆုံပွဲကိုစကိုင်းမြို့ကမှပြုလုပ်ကျင်းပခဲ့ပါတယ်ကိုကြီးမွန်းအောင်ကသတင်းပေးပို့ထားတာပါရှင် စကိုင်းမြို့မြို့မြို့ပအဖွဲ့နဲ့စကိုင်းတက္ကသိုလ်နဲ့ကောလိပ်ကျောင်းများတွဲဆုံကြပြီးစကိုင်းမြို့ကိုအသိပညာမျိုးတော်ဖြစ်ရေးအတွက်မိတ်ဆက်တွဲဆုံပွဲကို February 25日ぐらいにかずがいみょろかままじんばけばれ。とるちょんちょんのみゃ。てとちょんちょんのみゃ。ちちにうるまかんじ。てとじりやばじょみゃ。ぐらばじょみゃ。さんがまちちにぬむちぜいとえ。じがいよばれ。どれちゃかろ。 ကျွန်တော်ခုမှရှိတဲ့တက္ကသိုလ်ကိုလေးဘုံဆောင်ရဲ့ကျောင်းသူကျောင်းသားများရဲ့အသိပညာတို့တဲ့ကြော်ဝစီတွေ့ဒီဘွေးကိုရှိမှကျင်းဖြစ်ပါတယ်အခုလိုမိတ်ဆက်တွဲဆောင်ပွဲကိုပြည်ထောင်စုတိုင်းရင်းသားလူမျိုးများဖွံ့ဖြိုးရေးတက္ကသိုလ်ပညာရေးတက္ကသိုလ်စကိုင်းစကိုင်းတက္ကသိုလ်နည်းပညာတက္ကသိုလ်တမဝိုင်မတက္ကသိုလ်နဲ့ပြည်ထောင်စုတိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီ
က်ခဲ့ကြပါတယ်ဒီတွဲမှာလာတဲ့ရောက်ရတဲ့အတွက်ကိုယ့်ရဲ့အကြောင်းအကြောင်းတွေကိုလည်းပို့ပြီးတော့ကိုယ်တိုင်ပြန်ပြီးလေ့လာရတယ်။အခြားအကြောင်းတွေနဲ့လည်းပို့ပြီးတော့ပြည်ပညာတွေပူတာတွေလည်းဖလှယ်ရတယ်လေ။ယင်းနှိမ့်နှုတ်ထမှုတွေရှိလာတယ်။ယင်းနှိမ့်ချစ်ကူမှုတွေလည်းရှိလာတယ်။ဒီလိုမျိုးပွဲဆိုတဲ့စကားမျိုးမျိုးပါနေဥစားဦးစိုးဆောင်ပြီးစမပေးခဲ့တယ်။ဒါမျိုးကိုယ့်ရဲ့မျိုးကိုတတ်သိချင်လို့ကိုယ့်ရဲ့မျိုးမှာဆင်းရဲမျိုးဖြစ်စေချင်လို့သူတို့ကလုပ်ပြရဆောင်ရှားပါတယ်။အဲ့ဒီသူငယ်တွေနေနဲ့လည်းတနေ့မှလူကြီးဖြစ်လာမယ်အတွက်ကိုမျိုးကိုတတ်တတ်အောင်မှန်တကယ်တတ်တတ်အောင်လည်းဆောင်တမရှက်စကိုင်းမြို့ကိုအသိပညာမြို့တော်ဖြစ်ပေါ်ထွက်လာစေဖို့နဲ့စကိုင်းမြို့အခြေဆိုင်တက္ကသိုလ်နဲ့ကောလိပ်ကျောင်းတွေရဲ့အခြေအနေလိုအပ်ချက်တွေကိုသိရှိပြီးကျောင်းတွေနဲ့တရင်တနည်းရှိစေဖို့ရည်ရွယ်ပြုလုပ်ကြတာပါတက္ကသိုလ်နဲ့ကောလိပ်ကျောင်းတွေရဲ့သမိုင်းကျောင်းနဲ့တကွာဆောင်ရွက်ချက်တွေကိုအချင်းချင်းသိရှိကြပြီးအတွဲကြုံပူပေါင်းဖလှယ်ဆောင်ရွက်နိုင်ဖို့ရည်ရွယ်ချက်တွေရှိတယ်လို့လည်းပွဲကျင်းပသူတွေကပြောပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ